အားလုံးတာလီဆိုပါကျွန်တော်တို့အာရကန်တိုင်း channel ကအိနီခါအာရခတတော်ဤစစ်ဦးစီးချုပ်ဗိုလ်ချုပ်ထုံးမြတ်နိုင်အေဘဝကောက်ကြောင်းကိုအကျိုးတင်ဆက်ပြီးလာဖို့ဖြစ်ပါရဲ့ရပိုင်ဆိုကေကျွန်တော်တို့ဆက်လိုက်ကပ်ပါမယ်အာရခတတော်၏စစ်ဦးစီးချုပ်နှင့်တီထောင်သူဗိုလ်ချုပ်ထုံးမြတ်နိုင်ကိုဦးရွှေမြအောင်နှင့်ဒေါ်မမြတန်းတို့မှစစ်တွေမျိုးဘောင်းတို့သားစုရက်ကွက်တွင်1988ခုနှစ်၌မူဖွားခပါရီမောင်နှမတိမှာထုံမြင့်နိုင်လင်းလင်းမိုးနှင်းထုံးအောင်နိုင်မိုးဆန်းမိုးပန်းရိုးဖြစ်၍မွေးခြင်းမောင်နှမ9ဦးအနက်ဒုတိယမြောက်သားဖြစ်ပါရီဗိုလ်ချုပ်၏အဖိုးတိမှာပညာတတ်မျိုးရိုးပြီးနိုင်ငံရေးရခိုင်နိုင်ငံရေးအတွေ့အခေါ်ရှိလူများဖြစ်ကပ်ပါရီအဖိုးဘကနိုင်ငံရေးအမွေကိုဆက်ခံရရှိခပါရီရင်းနှီးသူစစ်အစိုးရ၏လုပ်ရများကိုမလိုမုံတီးရွံရှာကပြီးဗိုလ်ချုပ်သည်ငယ်စဉ်ကတည်းကပင်နိုင်ငံရေးစာပေဥပဒေတို့နှင့်ထိတွေ့ခွင့်ရခပ်ပါရီနိုင်ငံရေးဘာသာရပ်တမိုင်းဘာသာရပ်နှင့်ဥပဒေပြုရေးတွေကိုစိတ်ဝင်တစားလေ့လာခပ်ပါရီဘာသာစကားလေးမျိုးထိပြောဆိုနိုင်စွမ်းရှိပါရီမျိုးရိုးလိုက်သည်ဟုပတ်သက်ဆက်နွယ်လူများကသမုတ်ကြပါရီတသက်မတန်းကိုစစ်တွေမျိုးထားကနှင့်ကျောင်းမှထူးချွန်စွာအောင်မြင်ခပါသည်သို့တော်လည်းလူငယ်များစိတ်ဝင်စားမှုနဲ့တက်သောဥပဒေမေဂျာကိုစစ်တွေတက္ကသိုလ်တွင်လေ့လာသင်ယူခပါရေးကျောင်းပြင်ပမှအင်္ဂလိပ်စာဘာသာရပ်ကိုစနစ်တကျလေ့လာသင်ယူခပါရေးသူရုပ်ရည်ယူပါတို့ကြောင့်တက္ကသိုလ်တွင်ပြိုတိုင်းကြိုက်သည့်နင်းစီခိုင်ဖြစ်ပါရေးတို့ရာတွင်တက္ကသိုလ်တက်ရောက်ပညာသင်ယူနေစဉ်ကတည်းပင်နိုင်ငံစိတ်များတက်ကြွလာပြီးစစ်အုပ်ချုပ်စနစ်ကိုမုန်းတီးသူဖြစ်ပါရေးနိုင်ငံတကာစာပေများကိုတင်လေ့လာရင်းဖြင့်စစ်အာဏာရှင်တို့၏ဖိနှိပ်မှဟူကိုလေ့လာခွင့်ရရှိခပါရေးပွဲရပြီးနောက်တွင်ရန်ကုန်မြို့နှင့်မြန်မာပြည်အနှံ့နိုင်ငံ၏နယ်ပယ်များတွင်လေ့လာခပါရေးထို့ပြင်အချိန်ပိုင်းအင်္ဂလိပ်စာဆရာ tourist ကွဲလုပ်ကင်ခဲ့ပြီးမြေအောက်လှုပ်ရှားမှုတို့စက်တိုက်လှုပ်ဆောင်ခပါရေးရခိုင်ပြည်အနှံ့ဟောပြောပွဲများကိုပြုလုပ်ခြင်းစီယုံခြင်းတို့ကိုတစ်ဖက်တွင်ပြုလုပ်တဲ့ကဲ့သို့လက်နက်ကင်အဖွဲ့အစည်းတစ်ခုတည်ထောင်နိုင်ရန်လဲနယ်စပ်ဒေသများသို့ဆက်သွယ်ခပါရေးပထမပိုင်းတွင်ထိုင်းနိုင်ငံအခြေစိုက်ရခိုင်ရေးလှုပ်ရှားသူတို့နှင့်ဆက်သွယ်ခပါရေးကရင်ပြည်နယ်တွင်အခြေစိုက်ပြီးလက်နက်ကင်အဖွဲ့တည်ထောင်ရန်စ조사ခပါသည့်ရေတို့ရာတွင်ကရင်ပြည်နယ်၌ငကိုကလေးကလှုပ်ရှားနေသည့်ရခိုင်လက်နက်ကိုင်အဖွဲ့အစည်းရှိခပြီးသားမှုနောက်ပိုင်းတွင်ဆရာစံကျော်ထွန်းတို့တီထောင်ခရီးကချင်းဘက်အချမ်းကိုရွေးချယ်ခပါရေးပညာရေးဘက်တွင်လည်းအင်္ဂလိပ်စာထူးချွန်ခသောကြောင့် British Council မှ Scholarship Award ကိုရရှိခတ်ကေလည်းပညာရေးဘက်ထက်နိုင်ငံရေးဘက်ကိုအားတန်မှုကြောင့်ဥပဒေပညာရပ်ကိုစနစ်တကျသင်ယူခဲ့သည့်သာမကနိုင်ငံတကာဥပဒေပညာရပ်များကိုလေ့လာခဲ့ကြောင်းအဖွဲ့အစည်းနှင့်လုပ်ငန်းများကိုဆောင်ရွက်တက်ရာတွင်စီးစနစ်ကြပါသည်ခေတ်လူငယ်ခေတ်ပညာတတ်ဖြစ်သည့်ကတကြောင်လုပ်ရည်ကိုင်းရှိသည့်ကတကြောင်2009ခုနှစ်ဧပြီလ10ရက်နေ့တွင်ကချင်ပြည်နယ်ရှိ KIA တို့အထောက်ပံ့ကိုရယူရပြီးအာရခတတော်ရဲကိုဖွဲ့စည်းတည်ထောင်ခဲ့သည်ယခုအချိန်တွင်မြန်မာနိုင်ငံအတွင်းလက်နက်ကိုင်အဖွဲ့အစည်းများတွင်အချိန်တိုအတွင်းတိုးတက်မှုအရှိဆုံးအဖွဲ့အစည်းဖြစ်တိုင်းရင်းသားလက်နက်ကိုင်များမှအတိမတ်ပြုခံထားရသောတိုက်တိုင်းနိုင်ဆန်ပြတက်တော်အဖြစ်ရည်တည်လျက်ရှိပါသည်ဗီဒီယိုကိုအဆုံးထိဝင်ရောက်နားဆင်ပြီးလို့အားလုံးသူကိုကျေးဇူးတင်ပါရေစိတ်ဤချမ်းသာကိုဤချမ်းသာခြင်းနှင့်ဘေးအန္တရာယ်အပေါင်းမှကင်းဝေးကပ်ပါစီလို့ကျွန်တော်တို့အာရကန်တိုင်း channel ကဆုမွန်ကောင်းတောင်းလိုက်ပါရေ